စာမေးပွဲအမေကွန်ခဏပေါက်ကြားရကနေတနိုင်ငံလုံးဆန္ဒပြတဲ့ဒီပါအခြေအနေတွေဆိုးသွားခဲ့တာပါဒီနေ့ခေတ်လူငယ်တွေကတော့မတရားမှုကိုလုံးဝကိုလက်မခံပါဘူးအကျဉ်းပြတ်ချစားတဲ့လက်စီပညာရေးဝန်ကြီးချုပ်ကိုနှုတ်ထွက်ပေးဖို့တရားမျှတတဲ့ဆိုင်ပွဲစနစ်တစ်ခုဖြစ်ဖို့စာမေးပွဲအမေကွန်ခဏပေါက်ကြားတဲ့ကိစ္စကိုလွတ်လပ်စွာစုံစမ်းစစ်ဆေးပေးဖို့တောင်းဆိုတာကိုအစိုးရဘက်ကတာဝန်ယူမှုမရှိတဲ့အတွက်ဆန္ဒပြပွဲကြီးတွေဆက်လက်ပြီးတော့ဖြစ်ပွားခဲ့တာပါအိန္ဒိယနိုင်ငံဟာဆိုရင်အကျဉ်းပြတ်ချစားတဲ့ဝန်ထမ်းတွေအရာရှိတွေအရန်ကုန်မှာများပြီးတော့အလုပ်လက်မဲ့လူငယ်တွေအရန်ကုန်မှာပေါ်များပါတယ်အကြောင်းသားလူငယ်တွေဥဆောင်တဲ့ဆန္ဒပြပွဲကြီးကိုပြည်ပရောက်အိန္ဒိယနိုင်ငံသားတွေပါအားပေးထောက်ခံနေကြတဲ့အတွက်ဆန္ဒပြပွဲကြီးတွေဆက်လက်ပြီးတော့အားကောင်းနေပါတယ်။အိန္ဒိယနိုင်ငံဟာဆိုရင်ဘွဲရလူငယ်တွေအရန်ကုန်မှာများပြီးတော့အလုတ်ကန်ရှားပါတဲ့အတွက်အလုတ်လက်မဲ့လူငယ်တွေအရန်ကုန်မှာများပါတယ်။ဒီကိစ္စကိုအစိုးရဘက်ကနေပြီးတော့တတိယကိုင်းတွယ်နိုင်ခြင်းမရှိတဲ့အတွက်အလုတ်လက်မဲ့လူငယ်တွေဟာအစိုးရတွေအတွက်နိုင်ငံတော်အဆင့်အဓိကစိန်ခေါ်မှုတရားလို့ဖြစ်နေပါတယ်။အိန္ဒိယနိုင်ငံဟာဒီမိုကရေစီနိုင်ငံဖြစ်ပြီးတော့ကမ္ဘာမှာဒုတိယမြောက်လူကြီးအများဆုံးနိုင်ငံလည်းဖြစ်ပါတယ်။အလုတ်လက်မဲ့တွေပညာရေးကိစ္စပြဿနာတွေကြောင့်လူငယ်တွေကိုအဆုံးစီရင်မှုအများဆုံးနိုင်ငံစီးထဲမှာလည်းပါဝင်နေပါတယ်။ယနေ့ခေတ်လူငယ်တွေကတော့မတရားမှုကိုလုံးဝကိုလက်မခံတာကိုတက်သေးပြလိုက်တာပါပဲ